是吧？有啥လုပ်ဖြစ်တဲ့အကြောင်းရင်းอ่ะလဲကျွန်တော်မန်းလေးရဲ့မိတ်ဆွေတယောက်ကသူကနေပြီးတော့ကျွန်တော်တို့မြန်သမားတို့ချစ်တဲ့စိတ်နဲ့သူအရင်နေ့ထုတ်ပေးမယ်ဒါလေးလုပ်ပါဆိုတော့ဟာဒါလေးကတော့တင့်တော်တယ်ပေါ့နော်သွားပြီးတော့လေးလာဆုံးဒီကြိတ်တဲ့ဆီမှာလည်းသွားပြီးလေးလာကိုယ်တိုင်သွားလေးလာတယ်ပေါ့နော်စုံနဲ့ပါနဲ့တခြားကြိတ်တယ်ကိုယ်တိုင်လည်းဝင်ကြိတ်ခဲ့တယ်ကြိတ်ပြီးတော့မှပိတ်တက်ကိုပြည်သူကိုမိဘစီစစ်စစ်စားစေခြင်းနဲ့စေတနာနောက်ဟိုအရောဆိုတာလည်းရှိတယ်လေအဲ့ဒါတွေလည်းကိုလည်းကျမ်းမာရေးနဲ့ကျမ်းမာရေးနဲ့ညီညွတ်အောင်ညီညွတ်တယ်အခုကြည့်တော့လဲကိုကိုရင်သွားကြည့်တော့လဲနောက်မြေပဲစီလည်းစစ်တယ်စုံစီပေါ့ကိုတိုင်လည်းကြိတ်ခဲ့တဲ့အခါကျတော့တော်လေးဟောပြီးတော့သဘောကျတယ်ကိုတိုင်သဘောကျတော့ရင်ဘတ်ကြီးနဲ့ကဲဒီပေးတဲ့ကြီးမြေပဲစီစစ်စားအောင်ရောင်းမယ်ဆိုပြီးတော့ဟောလဲပန်မိုးမဲ့လူကလည်းရှိတယ်လေပန်မိုးမဲ့လူကလည်းသူနှုတ်ရအောင်ချစ်တဲ့စိတ်နဲ့ကျွန်တော်တို့ငွေကြီးလောက်အားအစနေရာထိုင်နေရအစအကုန်ပန်မိုးပေးပါတယ်ဟုတ်ပဲလောလောဆယ်တော့ကနေဦးစဦးဆုံးဖြန့်ကြီးမှာတော့ဒီအိမ်ကနေပေါ့အိမ်ဟိုလမ်းမှာလည်းမှာပြီးတော့ယူမယ်ယူပြီးတော့ဒီကနေပြီးတော့ရက်ကွက်ထဲမှာလက်လက်ကားလေးဖြန့်မယ်ပေါ့အဲ့လိုစဉ်းစားထားပါတယ်ဟုတ်ကဲ့အဲ့တော့အခုဒီထဲတဲ့ပုံးတွေပါလေအခုဒီရန်ကုန်မှာတိတ်မလွယ်ဘူးမန်းလေးပဲလမ်းမှာပိတ်တာပုံးလို့ပါလို့ညာတော့မန်းလေးမှာပေါ်တယ်ဟုတ်ကဲ့အမိုးမြစ်တာဟုတ်ကဲ့ကျွန်တော်ဒီပြောမယ်ဆိုရင်တော့ကျွန်တော်ကူညီပေးတဲ့မိတ်ဆွေကြီးကသူကသင်္ကန်းတွေရောင်းတာသင်္ကန်းပေးခရာရောင်းတယ်ဖြူစင်မြစ်တာသင်္ကန်းတွေဆိုမန်းလေးမှာကြီးပဲတော့ဒီမြောက်တုံထဲမှာလည်းရှိတယ်သူကနေပြီးတော့ကူညီမှာသူ့နာမည်လည်းပါအောင်ဖေဖေနာမည်လည်းပါအောင်မိုးမြစ်တာဆိုပြီးတော့မိုးရတာနာမည်နဲ့အဲ့လိုပေါ့အဲ့ဒါလေးကိုသူကလည်းသူ့ရဲ့စီစဉ်ပေးမှုနဲ့ကျွန်တော်လည်းရောင်းချမယ်ဆိုပြီးဆုံးဖြတ်မိတာပေါ့ဟောဆိုနှုတ်ရလုပ်ရနာရတဲ့အချိန်မှာဒီလုပ်ငန်းလေးကိုနည်းစမ်းပြီးတော့လုပ်ကြည့်တဲ့သဘောပါပဲသူများတို့လည်းကွာကြော်ရမလော်တာဘူးလေတချို့ဆိုရင်ဟိုဒါရတဲ့သူဆိုကျွန်တော်တန်ငယ်တယောက်ဆိုရင်အောင်ဝလင်းဆိုတဲ့တန်ငယ်တယောက်သူကကြီးကိုက်ဒီခေါက်ဆွဲကြော်လေးရောင်းတာတော်တော်အဆင်ပြေတယ်ကျွန်တော်မျိုးသမီးကသူကအခုကျွန်တော်နှုတ်ရလုပ်ရတဲ့အချိန်မှာသူကဒီမွေးငါဖေဖေကလည်းမွေးငါဟင်းကြောက်အနှစ်ထုတ်ပေါ့အဲ့လေးလုပ်တယ်လုပ်ပြီးညီငယ်ကောင်လေးက delivery ပို့လို့သူရောင်းတယ်အဲ့ကောင်လေးကလည်းမစိုးပါဘူးအဲ့ဒါလေးကလည်းသူကဟိုနိုင်ငံသားဘာညာလမ်းမှာဟိုဘက်ပိုင်းတော့ပေါ့ဒီဘက်ခစ်ပြက်တဲ့အချိန်ကျတော့အော်ရာနဲ့ကြာသွားတယ်ဟာဟိုကနေယူလာနမူနာပုံးလေးကိုမကျွမ်းကျင်တဲ့အလုပ်ဆိုတော့လေမပြေလဲလောက်အောင်ပါပဲလေဒါကိုကျွမ်းကျင်တာမဟုတ်ဘူးလေဟိုဘယ်လိုပြောမလဲမပြေဘူးပဲပြောကြပါစို့ဘာလို့ဆိုမစရဘူး10နှစ်မှပစ္စည်းကမှားတာပြီသား10နှစ်ရောက်မယ်10နှစ်ရောက်မှကျွန်တော်ကဘာလို့ဆိုကိုကြိုပြီးပြောထားပြီးတော့တဲလာမေးတဲ့ကောင်ပစ္စည်းမရှိရင်လကားပြတ်သွားမယ်လေအားကြောင့်ပစ္စည်းရောက်မှဒါကိုပုံမှန်လေးတိလင်းကြော်ညာမယ်လို့စဉ်းစားအဖေဖေဆေးထုတ်တာကတော့အဲ့ဒီဥစ္စာနည်းနည်းသူကပြောရရင်တော့မအောင်ဆရာတော်ဆိုတာကျွန်တော်ဒီဟိုဟာတန်လေးဒုက္ခနာမှာရှိတယ်အဲ့ဖုန်းကြီးကနေပြီးတော့မင်းနဲ့ငါနဲ့တရားဝါးတွေကဲအောင်ကွာဒီဆေးလေးကိုမင်းနဲ့မယ်နဲ့ထုတ်မယ်တဲ့ဆိုပြီးဖေဖေကိုပြောတော့ဖေဖေကလည်းဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ကုသိုလ်ရတဲ့အလုပ်ဖြစ်တဲ့တော့သူထုတ်ပေးမယ်လုပ်မယ်ဆိုပြီးဒီဆေးဝါးစီစီတွေပါတင်တက်ပြီးတော့လှုပ်လှက်ပြီးတော့ဟိုအဲ့ဥစ္စာနဲ့ထုတ်ရတာပေါ့အဲ့ဒန်ဂျီစီဥမိုးဒီဒန်ဂျီစီဟုတ်ကဲ့ဖေဖေနာမည်နဲ့မန်းအောင်နတ်မြောက်ကြောက်တောင်ဥမိုးဒီနတ်မြောက်ကြောက်တောင်အမှတ်တစိတ်ပေါ့နော်နှလုံးအားစီနောက်ဒန်ဂျီလင်းစီကတော်တော်ကောင်းတယ်နှလုံးအားစီတော့ဖေဖေကလည်းသုံးဘူးတယ်ကောင်းတယ်ဖေဖေသုံးတာလည်းကောင်းတယ်ထိုင်လေးကကျွန်တော်ကိုယ်နဲ့သုံးဘူးတယ်။ဘာလို့ကျွန်တော်ဘောလုံးမကန်တယ်ဘူး။အဲလူကျွန်တော်ဘောလုံးပွဲမှာကန်မဲဆိုပြီးတော့သွားတော့အဲ့မှာအကြောက်ဝါယူတာအဲ့တန်ကြီးစေးလေးကျွန်တော်ဖြန်းပေးတာ။အမေမစိုးဘူး45မိနစ်အပြည့်တော့မှကွင်းနဲ့ပတ်ပြေးနိုင်တယ်။ဘောလုံးတော့မထိဘူး။အဲ့လိုပေါ့။ပြီးတော့ဘာမှမခံစားရဘူး။ဟာပေါ့ပါပဲ။အဲ့ဆိုကြတော့မကန်ဘူးတဲ့အခါမှာကန်မှုခံစားမရှိရင်ကိုယ်လည်းနာတယ်။နာဘူး။ဘာမှမဖြစ်ဘူးလမ်းပေါ့ပါပဲ။သွားကောင်းတော်တော်ကောင်းတဲ့တန်ကြီးစီရတာကိုစေးမလို့ကိုညွှန်းတော့မဟုတ်သုံးကြည့်ပါကြရင်ထမ်းပါဒီစီလက်ဒီတိုင်းပဲသုံးကြည့်ပါမှာပြီးတော့သုံးကြည့်ပါကြရင်ထမ်းပါပါတကယ်လို့လိုအပ်ချက်ရှိရင်အကြံဉာဏ်ပေးပါစစ်ကြောင်းအာမခံတယ်ဘာလို့ကိုယ်ကိုယ်တိုင်သွားပြီးတော့လေ့လာထားတာ ကိုယ်တိုင်မြေပဲထက်ကိုယ်တိုင်ကြိတ်ဆုံတဲ့တော်တော်လေးသူကစီးစင်းလေးကြကြလေးလှုပ်ထားတာအဲ့စီးဆက်ကလည်းသူများစင်းလို့တဲ့တက်နေတော့ကျွန်တော်ရှော့ရအောင်ပါပေးတဲ့ကိုဒီမြေပဲစီစစ်စစ်စားစီခြင်းနဲ့ဆန္ဒပဲအဓိကမမျက်တောင်မရှုံးနေဘူးဟောရှုံးဝင်ရှိတဲ့အရင်ပါတော့မှာဘာမှဆက်လို့ရမှာမဟုတ်တော့ပေးတဲ့ကအားကကျွန်တော်လူပြန်သမားတော်အရေးကြီးပါတယ်ဘာလို့ဆိုပေးတဲ့အားကြောင့်ပေးတဲ့ချစ်ခင်အားပေးမှုကြောင့်ကျွန်တော်တို့လူပြန်သမားကြီးစီးပွားရေးဟိုဘလို့ခေါ်မလဲငွေကြီးအဆင်ပြေတယ်သူတို့အားပေးတဲ့အတွက်အစားအဝင်အဆင်ပြေတယ်နောက်ကမိသားစုတွေထောက်ပံ့ပေးနိုင်တယ်နောက်ဒီစီးပွားရေးလှုပ်တဲ့အခါကျတော့လေသူတို့ရဲ့ချစ်ခင်အားပေးမှုအများကြီးထောက်ပံ့ပြုမှာပါဘာလို့ဆိုဒီပေးတဲ့ချစ်ခင်အားပေးမှုတော့ကျွန်တော်ကဗမာလက်တွေ့သိတယ်ဆိုကိုဗစ်ဒုတိယလည်းမတော်လက်တွေ့သိသွားပါတယ်ဘာလို့ဆိုပေပေကိုဗစ်ဖြစ်တော့ပေးတဲ့ကဝိုင်းပြီးဆူတောင်းကြတယ်ကျမ်းမာပါစေနေကောင်းပါစေဆူတောင်းကြတယ်တော်တော်ကိုဟိုမှာအသေးအတန်လူနေရတဲ့အချိန်မှာဒီရဲ့အားကပေးတဲ့အားအမတန်မှချစ်စရာကောင်းတယ်အဲ့မေတ္တာတွေဆူတောင်းမေတ္တာတွေပေးတဲ့ချစ်ချင်းမေတ္တာတွေနဲ့အဲ့ဟိုဘကကြီးကိုကြိုပြီးတော့ဒီဘက်ရောက်လာတဲ့ခါကျတော့ဒါလေးလုံမယ်ဒါလေးလုံတဲ့ခါမှာကျွန်တော်တို့ကလည်းပြောရရင်တော့ဟိုပြီးရောဆိုပြီးတော့သူများရဲ့လိုဘလို့ခေါ်မလဲတဖုံးနဲ့တဖုံးဆက်ပြီးတော့အနံ့ဆက်ပြီးမယောင်းနိုင်ဘူးဟိုလွယ်လွယ်လေးနည်းနည်းများမြတ်ဆိုတော့လုပ်ငန်းတွေကလွယ်ပါတယ်ဒါတမအာဇီဝသိမကြောက်ဘူးထင်တယ်လေကိုကဟိုဒါကျန်းလို့သူကလှုပ်တဲ့လူတွေကသူကလှုပ်ကြပါလိမ့်မယ်ဘာလို့ကျွန်တော်တို့ကတော့ကိုယ်တိုင်လည်းဟိုစစ်စားကြတယ်ကိုကကြောက်စစ်စားပြီးသူများကြောက်မကောင်းတာကြွရင်လေဒါစေတနာကောင်းတာမဟုတ်ဘူးဒါကျွန်တော်မြင်တဲ့အမှန်တရားသိတရားကိုပြောပြတာပါဘာလို့ဆိုကျန်တဲ့လုပ်ငန်းရှင်လေသူနေစားနေစားရအဆက်တွေရှိရစုံနေမှာဒီရောက်တော့မှလည်းအဆုံးစီရောင်းတဲ့လူတွေရှိပါတယ်သူကသူ့မိကလေးနဲ့သူပေါ့အဲ့လိုပေါ့ကျွန်တော်တို့လည်းဒီလိုပဲကိုကကိုမေ့ရအောင်လို့လုပ်ကြည့်ရမှာပေါ့ပေးတဲ့ကြီးကျွန်တော်တို့သားအဖဒီမိုးမြစ်တာဆိုတဲ့ဒီစိတ်ကလေးနဲ့စီလေးတွေရောင်းပါမယ်အားပေးကြပါအောင်ခင်ဗျာနောက်အကယ်များဒီချက်တဲတဲ့ကာလတွေပြီးသွားလို့ပေးတဲ့တံပြန်ပြီးတော့ရောက်ခဲ့လို့ရှိရင်လည်းဆက်လက်အားပေးကြပါဦးပေးတဲ့ကြီးကိုအစင်သာဘရချစ်နေပါတယ်ကျွန်တော်ညာတိုင်းကျွန်တော်ဘီကိုလိုက်ကနေပြီးကျွန်တော်ပေးတဲ့ကိုအမြဲတမ်းမေတ္တာပို့ပါတယ်ဖေဖေလည်းဘီကိုလိုက်ကနေအမြဲတမ်းမေတ္တာပို့ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးနေကောင်းကြမှာကြပါစေဗျာ